မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဇူလိုင်လ10ရက်ခြားသာပတေးနေ့ဘီအိုအေတီဗီသတင်းလွှာအစီအစဉ်စတင်ပါပြီဘီအိုအေမြန်မာတီဗီသတင်းလွှာအပါအဝင်ဘီအိုအေအာရှရုံးသံကြားအစီအစဉ်တွေကိုအေရှာဆက်3ဂျိုရုကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်တနေ့မနက်အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မှထုတ
ဒီနေ့ကျွန်တော်တို့အပါအဝင်ဂီတနုပညာဖျော်ဖြေရေးအစီအစဉ်နဲ့အတူအင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ဒီကနေ့အစီအစဉ်မှာတော့မြန်မာနိုင်ငံအတွင်းကရိုဟင်ဂျာတွေကိုတရားဝင်နေထိုင်ခွင့်အသိအမှတ်ပြုပေးဖို့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးကမြန်မာနိုင်ငံကိုတောင်းဆိုလိုက်တဲ့တဲ့ရင်မြန်မာနိုင်ငံအတွင်းပြပကွန်မြူနတီရဲ့ရင်းနှီးမြှုပ်နှံမှု
American ASEAN Sibuaye Council Ye Mien Tong Ta Chen Ne, American Ne Diok Nanai Ngan Tanta Man Nui, Washington Muro Ma Dwe Song Cha Re Suni Wai Ri Echang Trin Sang Ma Re Gu Shiu Za Cha Ya Ma Wa Shen. မြန်မာနိုင်ငံအတွင်းကမွတ်စလင်ရိုဟင်ဂျာတွေကိုတရားဝင်နေထိုင်ခွင့်ပေးဖို့အင်ဒိုနီးရှားနိုင်ငံကြီးရဲ့ဝန်ကြီးကမြန်မာနိုင်ငံကိုဖိအားပေးတောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံအတွင်းပြုပြင်ပြောင်းလဲရေးတွေဆောင်ရွက်နေတဲ့အချိန်ထဲမှာမြန်မာအစိုးရအနေနဲ့ထောင်တောင်းချီနိုင်ငံမဲ့ဖြစ်နေတဲ့မွတ်စလင်ရိုဟင်ဂျာတွေရဲ့တရားဝင်အခွင့်အရေးကိုအတိအမှတ်ပြုဖို့အင်ဒိုနီးရှားန
ဒီကိစ္စကိုအခြေခံကြကြစဉ်းစားဖြစ်ရှင်းပြဖို့မာရီနာဒါလီကာဝါကပြောဆိုပါတယ်မြန်မာအစိုးရအနေနဲ့ဒီကိစ္စကိုအမြဲတမ်းဟုတ်ဘူးလို့ပြောဆိုထားပြီးနိုင်ငံသားအဖြစ်အသိအမှတ်ပြုဖို့အမြဲတစေညှင်းဆိုထားပါတယ် ဩစတြေးလျနိုင်ငံသားဝန်ကြီးဘော့ဘ်ကာဟာမနေ့ကလိုင်းလ၁၀ရက်နေ့မြန်မာနိုင်ငံကိုရောက်ရှိပြီးမြန်မာအစိုးရသမ္မတဦးသိန်းစိန်နဲ့ရောမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်နဲ့ပါတွေ့ဆုံပါတယ်မြန်မာနိုင်ငံမှာလုပ်နေတဲ့ပြည်ပြောင်းလဲရေးကိစ္စတွေနိုင်ငံတကာကမြန်မာနိုင်ငံပညာရေးနဲ့လူ့အခွင့်အရေးအတွက်ပေးတဲ့ကူညီထောက်ပံ့မှုကိစ္စတွေရခိုင်ပြည်နယ်ကအခြေအန
ပြည်သူတွေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်အပြင်တခြားလူမှုအတိုင်းဝိုင်းနဲ့စီးပွားရေးအတိုင်းဝိုင်းကခေါင်းဆောင်ထင်းနယ်တွဲဆုံမှုစီစဉ်ထားတဲ့အကြောင်းကြေညာချက်ထဲမှာပြောထားပါတယ်။ 2015ခုနှစ်မတိုင်ခင်အထိဩစတြေးလျနိုင်ငံကမြန်မာနိုင်ငံအတွက်ထောက်ပံ့မှုအကူအညီကိုနှစ်ဆတိုးပြီးဩစတြေးလျဒေါ်လာ1000တရာအထိပေးသွားဖို့ရှိပြီးဒီအကူအညီတွေကိုဝေးလံတဲ့ဒေသတွေနဲ့ဒေသန္တရအကြမ်းမာရေးပညာရေးပိုင်းမှာအဓိကသုံးစွဲသွားမယ်လို့ဩစတြေးလျနိုင်ငံခြားရေးဝန်ကြီးဌာနကပြောဆိုထားပါတယ်ရှင်။ ဒီနေ့ကနေနေတော့အိန္ဒိယနိုင်ငံဗုဒ္ဓဂါယာမှာဘုံခွဲတိုက်ခိုက်ခဲ့တဲ့အပေါ်ကန့်ကွက်တဲ့အနေနဲ့ထန်းနိုင်ငံဘောင်ကောင်းမြို့မှာသတင်းသုံးနေကြတဲ့နိုင်ငံပေါင်း10နိုင်ငံကတန်ဃာတွေဆန္ဒပြခဲ့ကြပါတယ်။ ထိုင်းမြန်မာကမ္ဘောဒီးယားဗီယက်နမ်လာအိုစ်နီပေါ်ဘင်္ဂလားဒေ့ရှ်တိရီလင်္ကာအိန္ဒိယနဲ့ထိုင်ဝမ်နိုင်ငံတွေကတန်ဃာတွေစုပေါင်းဆန္ဒပြခဲ့ကြတာဖြစ်ပါတယ်။အလားတူပဲတိရီလင်္ကာနိုင်ငံမှာလည်းတန်ဃာယာနဲ့ချီအိန္ဒိယတန်ရုံရှိမှာစုဝေးပြီးဗုဒ္ဓဂါယာတနေရာထဲမဟုတ်ပဲအိန္ဒိယတနေငံလုံးမှာရှိတဲ့ဗုဒ္ဓဘာသာအတွက်အထွတ်မြတ်ဖြစ်တဲ့နေရာတွေကိုအကာအကွယ်ပ
Adika Tizine to Sanapia Gajara Pitelu, Sanapia Tangaroriga, Minjabare. American Piranzo, Missouri, Dream Media, Tekatoga, Natanta Set Donguni to appear the Dim Pinyama, Tuchenzoa, Tawan Tansa Musushin Dilemma, Ebi Drintanaga, Mimananga Sanya Tani Drindau, Do A Wingo, Chimian P. Alipare. Go at the Kungo, the old
media လောကရဲ့စီးရီးတွေအတက်ပြားလို့အန်ဒီယန်ဝင်ပါတယ်ကိုအတွက်တင်မဟုတ်ကိုထင်းနေဒီမှာမှာဒီမှာဆိုရင်ဒီအလုံးအောင်တော်တော်ကိုစာဝင်စားလုပ်နေပြီးရေအများကြီးရှိတယ်အဲ့လိုလူတွေအားလုံးတွေအတက်ပြားလို့ပဲမြင်ပါတယ်မစ္စူရီပြည်နယ်ကိုလံဘီယာမြို့မှာရှိတဲ့မစ္စူရီသတင်းမီဒီယာတက်ကတူကနှစ်ထောင်တစ်ဆယ့်သုံးခုနှစ်အတွက်မြန်မာနိုင်ငံကဒေါ်အေးအေးဝင်းနဲ့အတူရှစ်ဦးကိုထုချွန်စုအတွက်
Kansu, Missouri Tekdoma, Su Chimmy and Pia Mapipiro, Sugo, Kora and Lakan, you will season it hello, to AA wing up your body. တောင်မြောက်ကိုရီးယားနှစ်နိုင်ငံအကြားမကြာခင်ကဆေးရည်အရတင်းမှမှုတွေဖြစ်ပေါ်ပြီးနောက်ပိုင်းပိတ်ထားခဲ့ရတဲ့စစ်မှုဆောင်ပြန်ဖွင့်နိုင်ရေးအတွက်နှစ်ဖက်ကိုယ်စားလှယ်တွေဆွေးနွေးကြရမှာမနေ့ကသဘောတူညီမှုတစုံတရာမရပဲပြီးဆုံးသွားပါတယ်နှစ်နိုင်ငံကိုခြားထားတဲ့စစ်မဲ့ဆောင်အနည်းမြောက်ကိုရီးယားဘက်အချမ်းမှာတရှိနေတဲ့ဒီကေဆုံစစ်မှုဆောင်ပြန်ဖွင့်နိုင်ရေးနှစ်နိုင်
Udi Low Sambo, Napa Salonga, the boy to be there now. Tinning Niga, Napa Gozalari, Sangana Ija, Trison Api, Nauta, Sunuboy, Pulo, Kejaraba. Now Gorian Nanganga, now some Pulo lighted nuclear Santa Pakwemu Apo. Nanganga, Taiwanga, Beso, Yumho, Tidri, Chama Kede Apo. Dodane, Dombian and Nine. Samuzoma, she did a little man, Hadan, Tonangu, Yagoria, Begap, Yan Kokepi. Samuzongule, April Lagrega, Beta, Keraba. Napet Bora Quebian needed a jamia, Tomia, she needed a dray. Dota Muriha, Nigui Lame, no two day, Tiriga, don't tap your soon is a marishin. Yonanga now by my yellow Murija, maybe you'll be Lou Lazy allowed tea, maybe they sung the low. Natown Shikuni, Mingi and Danyo, they sung Doru to read to a Matia Amwe boy, a saw on bar, Pujab, just see talk about it. Maybe you'll move if you talk at it, see Trumpy in there. ดูเจียงเจียงเคียงโอเกษตรีผู้ใดมีอารมณ์อยากตัวอ่อนตัวในใจเลยเจ้าเดี๋ยวสุยาบันเชื่อว่าเดินทางนักการเดินทุกอย่างมาเลยอดีตตามมาลู่ตงเซนเลือดเจ้ามีปีเตะส่งเงินลูกขมันทับมาเลยอดีตตามเรื่องที่ชนยาริมาเนี่ยป้องงาเจ้าด้วยสุวาสงยี่จีบีมีผิวเรื่องอันนี้ก็ยินสัญญาอะไรพี่ป่าเลยยี่น้องมุ่งเนี่ยมีผิวมุ่งเจ้าลู่บ้างตงเดินชอบตั้งหลอกที่ไก่ แค่เปลี่ยนสิ่งใดๆแล้วเองจะต้องอย่าลบเปลี่ยนสิ่งใดๆเพียงยี่บอกแค่ใจลงอ่ะอาจจะเช่นชาวทางจอลุสังเกตเลยจังเส้นหัวเดินมาเหยียดตาทับอะไรที่ดอดเองเช่นมีอภัยเดียดตาสิ่งจงมีออกมาจะมีเดินทุ่มพอยลงอ่ะทุกคนเดินสั่งลุสเซอร์สั่งองค์ทุกคนมูลิเตเดทันายว่าต้องเกิดจากการพิจารณาเรื่องลุสเซนียอติส่งเกี่ยวกับเรื่องนี้อีเจจับยาสุยาวินจิจดีฮัซันเอลบิบลาวิกาสุยาวินจิเอพเพื่อพูดมันนี่ก็สัตย์ในโลกสามาร์เร ตัวเองกูเบี้ยวยี่กาลาดาวินยูเรสุยาพูดมามุสลิมยี่กูร้องยาพูดเนี่ยอิสลามเนี่ยโน้ปาร์ติโรปาวินเทตัวเองบุซีเซนีเรสุบีอีเจสุยาบันตรินทานาริกาเบียววาร์เรอีเจโจมีตั้งใจทานากาจับยาสุยาวันจิจดีเนี่ยตั้มตาเอ็ดลีเมนโซรูด้วยส่งเนี่ยปงลุยอีเจนายงายพูดสิบโมชิกันอุบลีพิบิมพียงเลยเนี่ยตั้มราช่วยกอบไว้ติดจิมปาลูกสาวนี่เรจังทอลุนเขวาร์เร ทวีเมลจับยาสุยาเยตัวเองกูเบี้ยวยี่สิเซนุโกมุสลิมยี่กูมีอภัยกับวิพันธ์ชกชันในบาร์เรมันนี่มันเนี่ยอายุจำฮาร์โรรัมเมนดาอุบลยาดีสักการรูมยูเลกาสนาบยาดูรีวิบิวสุดามเคจาวาร์เรอิสลามบาดาวันนี้รัมเมนดาอุบลยาดีพิจารณ์จ้วยจำเป็นมือส่งตั้มลูกมิลินเนจังสนาบยาดูที่เอากับยูสุวาร์เรอเมริกันเห็นใจวันนี้ฐานะยูยี่สุขุนชิดู เจนสกิการ์โรมุสลิมยี่กูรอมยาพูดเนี่ยที่ด้วยศาสนาเรื่องเจ้าตัวเองกูเบี้ยวยี่ลงงานสินีมาป่าวินพูเลอาเป็นเรื่องเจ้าพิจารณาเรื่องอีเจนไงเงี้ยไงเงี้ยลงงานสินีมาอาลงป่าวินกุนเชียเมลูเล่พิจารณาเรื่องอเมริกันพิรันซูอาริโซนาพินเนมาจงลาตงเซย์นี่ก็ทอมอีทวินเตซงเอ็ดูมิดาตมาสกุยากูกงจูเวอคานาจิมปาวาเร อาริโซนาปีเนี่ยเพรสโกต์ตั้งใจมาเจมปาเร่เอาเมื่อวันข้างหน้ามาอเมริกันดูตำราโจไบเดนเอาไปเองทุ่มเพื่อจัดทาร์เร่เอพีต้าชาวทางเราเตะยาวเข้าจับอะไรเตะส่งเงินดูมิดาตมาเรียมิโอโกตอมิกันเนี่ยลูกอ่อนเตะส่งโจซาเกเร่ตัวยาวเนี่ยลูกดูตำราโจไบนังกับจับอะไรมิดาตมาเรียซิกังโกดใจมามาไล่นักเกตูอัลลูตาวันเนี่ยโก
Matum so in Sangaja to the Pippi, Turugo, Tawara, Almi, the Di Giani Jama, Pitta, Jow, Du Tamara, Joe Baidanga, Piosu Tavare, Mita Tamariha, Tommy Go, Nintapo, Josani, the Eche, Lejang Piong Dore, Adre, Tommy Dama, Mipi, B, Jolana Sayeniga, Tisong Togaja, Pipare, Tisong Get to Ridega, Amyazua, Atena Sejo, Yuri, Pichabare, Dite Somuha, American Bidanzu, Tommy Tamaima, Nipong, she said, Twin, Soaz only Pipare. Natantakuni, New York Mule, Kabak Kong to a ye, Mumio Nino, a jump at Daka Kangare, a chain, a pea, Midatama, a miazon, disonger, a pea, a pibarakme. BOA TV didn't last, he sang, O Seppi told him, Pinivare. Menea Kulatamga, dream mucho panki moha. A dream mucho ye, Yama, Mesui, Nanga Rene, Dresson, Suni Gavare. Kula tamga, Tanajo, my chimpare, Drinza, Shinemo Maro. A dream mucho ye, Yoguinaga. Yama Nangane, but there be a kulu, Yosu, Dawale. In his opening remarks, the Secretary General said that the government and people of now, Myanmar Jambian, Malibu, need continued support to move towards the irreversible. Yenjambido, Alon Kwewe, Kanzanine, Tudemuri, Yashion, Songjiama. ဆိုရတဲ့လူတွေရဲ့အားပေးပံ့ပိုးမှုတွေလိုအပ်တဲ့အကြောင်းအတွင်းမှုကြောက်ရဲ့မြန်မာမိတ်ဆွေနိုင်ငံအနေနဲ့တွေ့ဆုံတဲ့အချိန်အဖွဲ့မာဇဂပြောရမှာအတွင်းမှုကြောက်ပြောဆိုခဲ့ပါတယ်။ရခိုင်ပြည်နယ်ရင်းတဲ့ပတ်သက်လို့လူမှုအသိုင်းအဝိုင်းကြားတွေ့တဲ့တန်ရုပ်တက်ခဲ့မှုတွေဖြစ်ပွားခဲ့တဲ့အတွက်အကြီးအကျယ်စိတ်ပြေရလာကိုလည်းအတွင်းမှုကြောက်ပြောပါတယ်။ရိုဟင်ဂျာတွေရဲ့
ဒီကြကြရေးတကြီးမဖြစ်ရှင်းမှုဆိုရင်တော့ရှင်းနေတဲ့ဒေမမှုတွေကနေသူပင်ပြောင်းလဲလုပ်ငန်းစဉ်ကိုထိခိုက်စေသလိုဒေသတွင်းမှာလည်းအနုလက္ခဏာဆောင်တဲ့ချဲ့ခတ်မှုတွေပေါ်ပေါက်လာနိုင်တယ်လို့တွေးမှုကြကပြောဆိုသွားပါတယ်ခင်ဗျာ ခုဆက်လက်ပြီးတော့တွေ့ဆုံမိမြန်ကန်းနဲ့သတင်းဆောင်မတွေကိုတင်ဆက်ပေးပါတော့မယ်ခင်ဗျာ ကားဟောင်းတွေကိုပဲအသုံးပြုလာခဲ့ရတဲ့မြန်မာနိုင်ငံမှာအခုအခါကားသစ်ဈေးကွက်ပေါ်ပေါက်ဖို့ကြိုးစားတာတွေရှိလာနေပြီဖြစ်ပါတယ်။အဲဒီဈေးကွက်ထွက်ကိုအခုနောက်ဆုံးဝင်လာတာကတော့အမေရိကန်ပြည်ထောင်စုအခြေစိုက်ထိပ်တန်းကားကုမ္ပဏီကြီးဖြစ်တဲ့ ရှေဗီကာအသစ်တွေရောင်းချဖို့ပြင်ဆင်နေတာဒီအပါအဝင်မြန်မာနိုင်ငံမှာစီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုလုပ်ကြတဲ့ပြပကုမ္ပဏီတွေရဲ့အမြင်တချို့ကိုသိရအောင်ရန်ကုန်မြို့စေတောနာဟိုတယ်မှာဗုဒ္ဓနေ့ကပြုလုပ်တဲ့ USASEAN စီးပွားရေးကောင်စီရဲ့သတင်းစာရှင်းလင်းပွဲအတွင်းပစိဖစ်အယ်ပိုင်းမြန်မာလီမိတက်ရဲ့ဥက္ကဋ္ဌနဲ့အမှုဆောင်အရာရှိချုပ်ဦးဇော်မိုးခိုင်ကိုကုကြော်ကျော်သိန်
ဟုတ်ကဲ့အဲ့ဒီသဘောတူညီချက်နဲ့လုပ်နေတဲ့ဟာလေးအရင်ဆုံးရှင်းပြပေးပါဟုတ်ကဲ့ကျွန်တော်တို့ဘောလေး ကျွန်တော်တို့အာဖတာ6 service ပြီးတော့တခါ repair service တို့အတွက်ကိုလည်းအတွေ့အကြုံနေပါပါတယ်ဒီ technician တွေကလည်းငနေ recruit လုပ်ရတာငနေခက်တယ်ပေါ့လေဟိုကျွန်တော်တို့ use car နဲ့မတူတာတော့ brand new car အားလုံးကတော့computerized system တွေရွှေ့ကြတာများတယ်ပေါ့လေအဲ့အတွက်ကိုကျွန်တော်တို့ repair service အတွက်ကိုကျွန်တော်တို့လည်း foreign assistant လိုတဲ့အတွက်စင်ကူမှာရှိတဲ့အဲ့အပိုင်းမော်တော်နဲ့ပေါ့လေသူစီရနေပြီးတော့strategic alliance လုပ်ပြီးတော့သူစီရနေပြီးတော့ car repair နဲ့ maintenance အတွ
America Male, Jizonga Gomni, Nagawa Male, Jizonga Gomni, Kupide, GM Gari Galebe, Joan, American Luning and Yumaramada, Z, Mignet and Maramapau, Bolly. Nanga Malaysia, Guguna Biodalu, Gahonsi Gabeshi, Gadisi Gomshi. So, the Gadi Dugu, Lumyamia, where Tonayo, Rubalu season in Lotomle. Okay. Oh, GMS strategy in a Bamanga, O Chevrolet Brands, Awanale, the Lurangzi, Pamananga Machia, Lumiazu, Donine, affordable brand, Peter Dressawanaba, GMA, Chevrolet Shide, Cadillac Shide, Cadillac or Luxury Brand Molly, Peter Opera Zora or the European Brammer, Gloria Posegi, Chevrolet or the GMA Shide, Cardi Dema, Wabo, Cosi, Api,
เออเปลี่ยนใช้หมู่อะคาวน์ไหนซะคาบาเอ่อเจ้าเราเบรนด์นิวคาร์สวยมั้ยแหละเอ่อว่าบ่เบรนด์นิวคาร์อาฟเตอร์เซอร์วิสเอ่อวอร์แรนตี้ရှိတယ်ဆိုပေမဲ့လဲကားရောင်းတဲ့ဈေးอ่ะကျွန်တော်တို့ဈေးမချီးလာပါဘူးဟိုကျွန်တော်တို့ဒီ use car โอ้ကျွန်တော်တို့ဘာဒီအဲကားမှာကျွန်တော်တို့ကားဒီလေးတွေရှိမယ်ပေါ့လေကားဒီလေးရှိမယ်ဆိုပြီးနောက်တစ်ခါလက်စားကားလေးရှိမယ်ပြီးနောက်တစ်ခါဟို SUV တို့ MUV တို့ပုံစံရှိမယ်ပေါ့လေအနေဆုံးဟိုကားဈေးကတော့ကျွန်တော်တို့ဟိုညရာကျော်လောက်ကစမှာပေါ့လေတိတ်ညရာကျော်လောက်ကစမှာတက်ဆီအားလုံးအပါဝင်ပေါ့ကားစင်ချူရီရောကော်မာရှယ်တက်ဆီရောရုတ်တက်ဆီရောအပါဝင်တိတ်ညရာကျော်လောက်ကစမှာပါအဲ့ဒါဆိုတော့ကျွ
ကျွန်တော်အနောက်ကနိုင်ငံတွေပဲဖြစ်ဖြစ်ကားစီးခွက်ကအဓိကကတော့လုံးပေါ့။ဘန်တွေကနေပြီးတော့ငွေချိမယ်ကားဝယ်မယ်လူတိုင်းတင်းတင်းလျောက်ပတ်တဲ့ခုနလိုသူတို့စီမော်ရယ်ခရက်ဒစ်ရေးတင်ပေါ့ရှိတယ်ဆိုရင်ငွေချိလို့ရတယ်ကားဝယ်လို့ရတယ်ဆိုတော့ကိုတို့ရောင်းတဲ့ခါကျရင်ရောအဲ့လိုအစီအစဉ်မျိုးတွေရှိပါလားဘယ်လိုစဉ်းစားထားလဲ။အဲကျွန်တော်တို့ပေါ့မချာငင်မှာပေါ့လေကျွန်တော်လီယာ
mana belau di sini so jangan biar jalu ya mula. Okay, ho dia boleh ho strategic planning tak cukup sih dia boleh. Among orang di cara jangan biar jalu nama ya bawa. Dan me suhu bawa di 3S showroom tu ekor, macam investment ni so itu dollar tangan sih barai. ดีกว่ายินสัญญาเลยแค่เขาเราดีว่าบอกเลยขนาดเลยดีเพรสคอนเฟอเรนซ์มันยินดีเดียวเอาเปรียบเมียเราบอกเลยการที่เนื้อเงินมายูสการ์ดิโอเวลสี่สี่การเนี่ยยาเลสี่บอกเลยส่วนยูสการ์ดิโอเวลิกาอุซาเบบีปิดโชว์นู่นนี่เนี่ยที่เนื้อเงินพิวเดบอกเลยเพราะยูการ์ดิโอเราถือว่าลูน่าเมเดียชาวีเราตัวใหญ่เลยบอกเลยยูสการ์ดิโอเราคอนไซเมนต์นี่เนี่ยที่เนื้อเงินพิวเดสุดท้ายคอนไซเมนต์ที่เนื้อเนี่ยสุดท้ายการที่เนื้อเนี่ยใช่ไหมโอ้คนในสังสย
ဒီကနေ့ကျွန်တော်တို့ကဒီအဖော်ဒီပေါ်ဘရန်ဖြစ်တဲ့အတွက်စဝင်တာပေါ့။မြန်မာတွေစုပေါင်းကားတစ်စင်းဆိုရင်အဲတက်ဆီအားလုံးပေါင်းလိုက်ရင်ကျွန်တော်တို့100 ကားဟုံးတွေမဲ့ဆိုပြီးတော့ကျွန်တော်တို့ကကြိုးဆောင်မယ်လို့ပြောဖြစ်ပါတယ်။ဒီရဲ့ဟိုကားပေါ်လစီလေးကလည်းဟိုတတိကျကျအာအခုလည်းမချခင်မှာအာဆွေးရလည်းပြန်ပြီးတော့ကားပေါ်လစီတက်တခုလုပ်မယ်ပြောပါတယ်။ဘယ်လိုလာမလဲတော့ကျွန်တော်လည်းမသိသေးပါဘူး။ဟုတ်ကဲ့။ဆိုတော့အခုကိုရောစီးပွားရေးလုပ်ရတဲ့နေရာမှာနိုင်ငံခြားကုမ္ပဏီတွေဆက်ဆက်ပြီးတော့လုပ်ရတာပါ။ဆိုတော့နိုင်ငံခြားစီးပွား
ကျွန်တော်တို့ဒီဟိုပါပေါ့ယူရိုပီယန်ကုမ္ပဏီရဲ့ဆိုရင်မြို့တမျိုးပါကျွန်တော်တို့ဒီဟိုပါပေါ့ယူရိုပီယန်ကုမ္ပဏီရဲ့ဆိုရင်မြို့တမျိုးပါအမေရိကန်ကုမ္ပဏီရဲ့ဆိုရင်မြို့တမျိုးပါအမေရိကန်ကုမ္ပဏီရဲ့ဆိုရင်မြို့တမျိုးပါကျွန်တော်အခုဦးစားပေးပြောပြပါမယ်အမေရိကန်ကုမ္ပဏီတွေကဗမာနိုင်ငံစီကောက်ကိုစဝယ်မယ်ဆိုရင်သူတို့ကဘာဟိုဒီကချီလဲဆိုတော့သူတို့နဲ့လောက်တွဲလို့
ဒီကကြည့်ပါတယ်ပြီးကုမ္ပဏီရဲ့ဟိုလဲတော်တော်ဂျူဒလီအဲဒီတော့လည်းလွယ်လွယ်လုံးပဲပါတနာရဲ့ပါတနာကိုလည်းဂျူဒလီညက်စ်လုပ်ပါတယ်လုပ်ပြီးတော့အဲစီရန်ဆန်ရှင်းလေးစံမဟုတ်ဘူးဆိုပြီးတို့ဟိုနောက်တစ်ခါလုံးလုံးနိုင်စွမ်းရှိမရှိဘူးလဲတို့ကြည့်တာပေါ့လေအဲကြည့်ပြီးတော့တို့ကအဲဒီမှာစကားဆွေးနွေးညှိနှိုင်းပြီးတော့ကျွန်တော်တို့ဟိုလုံးဟိုဆက်ပြီးလုံးလို့ရပါတယ်အဲနော
ွေလွယ်ဘူးအခက်အခဲလေးတွေတော့ရှိနေသေးပါတယ်အဲအကြောင်းလဲကျွန်တော်တို့ကတော့လက်ရှိလူတိုင်းပါပဲကျွန်တော်တို့ရဲ့လုံးမဟုတ်ပါဘူးလူတိုင်းပါပဲစင်ကူကတဆင်ဖြစ်စေတခြားနိုင်ငံတစ်ခုခုကဖြစ်စေပေါ့လေတဆင်လွဲနေတဲ့အပိုင်းလေးတွေရှိပါတယ်ကျေးဇူးများတင်ပါတယ်ကိုဆီရှိလေးကျေးရှင်းပြပေးရအောင်နောက်လည်းတွေ့ကြရပါဘူးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာ
မြန်မာနိုင်ငံမှာလျှက်စစ်တပ်အားရရှိနိုင်မှုအင်းချမ်းမြေဈေးနဲ့ဆက်သွယ်ရေးတွေဟာယင်းနှင်းမြုံနံမဲ့ပြည်ပစီးပွားရေးလုပ်ငန်းတွေအတွက်အကြီးမားဆုံးစိန်ခေါ်မှုတွေတဲကတချို့ဖြစ်တယ်လို့အမေရိကန်အာဆီယံစီးပွားရေးကောင်စီရဲ့အကြီးအကဲကပြောပါတယ်။အခွင့်အလမ်းတွေလာလာကောင်းနေတဲ့ပြည်နယ်တချို့ထဲမှာပဲဒီလိုအခြေအနေတွေကြောင့်ကြီးမားတဲ့ယင်းနှင်းမြုံနံမှုတွေဝင်လာဖို့အချိန်ယူနေရတာဖ
Sibuai Gonsia Ugutaga, Manangama Sibuai Nijinimun and Muri Ludeniama, she needed Saint Comuri, Kate Kerine, a quaint landing at the Bureau, Jamomu Siruna Hordema, Lude, Renza Shilin Wedwe, Shilin Pio Sutarawa. The amount of electricity as well as reliability. မြန်မာနိုင်ငံဟာလက်ရှိချိန်ကမ္ဘာပေါ်မှာဆိတ်လုရှားစရာကောင်းတဲ့ဈေးကွက်အသစ်တွေကတခုဖြစ်နေပြီမယ်လေစိန်ခေါ်မှုများပြားရှိနေတာကတော့အသေးချပါပဲလို့အမေရိကန်အာဆီယံစီးပွားရေးကောင်စီရဲ့ဥက္ကဋ္ဌမစ္စတာလက်ဇန်ဒါဖီလ်မန်ကသတင်းစာရှင်းလင်းပွဲတွင်ပြောခဲ့ပါတယ်အမေရိကန်ပြည်ထောင်စုကစီးပွားရေးလုပ်ငန်းကြီးတွေအများပြားပါဝင်တဲ့ကုသလေအဖွဲ့ရဲ့ပထမဆုံးဖြည့်စင်အပြီးတနှစ
လက်စစ်တားရနိုင်တဲ့ပမာဏနဲ့ရတဲ့လက်စစ်တားပေါ်ယုံကြည်ကူးစားနိုင်မှုဟာတိတ်ကိုအရေးကြီးပါတယ်။ခြေပြန်းတဲ့အခြေခံစောင့်ချင်းတွေကစိန်ခေါ်မှုဖြစ်နေတာဟာတိတာထင်ရှားသလိုလမ်းတွေတနည်းအားတိတ်တွေစီသွားတဲ့တားတွေမြေဈေးချင်းတွေလည်းပါဝင်ပါတယ်။ရုံးငန်းတွေနေစရာအိမ်တွေရရှိနိုင်မှုကောင်းမွန်တဲ့ဆက်သွယ်ရေးစွမ်းအင်ဝယ်ယူနိုင်ရေးဆိုင်ရာသဘောတူညီချက်စွမ်းအင်ဆိုင်ရာမ
Pete, American Pidong Zoo, New York Muro Gazirine, Tadu Niba Pinide, Biojarebi, and now Lunemu Bonsine, Kanye, Niamuri, Shabido, Yes, Milo, Winsamu Yoga, let me jar it, Dre, a good chamaro, Saint Kong Muji Pinny Barelu, Mr. Lezana Gabiobare. So Yan in it, Toda Muri Jao, Josa Lusan Irago, Throne in it, the map you be made. Toda Muri, and Nanga Bobby Miansan La Lusambu, Ape Taitomare. Nanga Daya, Yinimina Musaya Ubrego, Alemian Piatana and Gerebo, Chijuzaka Sugadalu, Eddie Uri Ne Padalu, Chimare Pitanari, Meshibu, so be made. Amagan Lunganu Muri Dre, Bobby Tijare, Shenlinjadri, Lurelu, Taubiagebare. Saint Komuri and Yabia Shini the Lu, to get a quaint language, Shini Rajao. Nemaninga Majinino Nambu, American Community, Sigwin Zajaraba. Nemaninga Ha, American Community, Mala Dire, Kaba, a Jizon Zigwe, Piparelu. Siboye Consi, Dulusa Sayan Sanya, Nunjayi Muga, Piovare. Myanmar was the largest country in the world where they did not have a presence. Our companies are global companies. Chenoru Gomriya, Kabalon Sanya, Community Pibi, Niarai Maloga Mare, Taja, Nemaninga Lo Zigwe Jimare, Nemaninga Lo Queen Lamiare. မြန်မာနိုင်ငံလောက်အာဆီယံနဲ့ချိတ်ဆက်နေတဲ့နေရာဟာတကယ်ကိုကြီးမားတဲ့ခွင့်လမ်းပါကျွန်တော်တို့ပြောခဲ့တဲ့စိန်ခေါ်မှုတွေဟာကျွန်တော်တို့ကုမ္ပဏီကလုံဆောင်နေတဲ့လုပ်ငန်းတွေပါမြန်မာနိုင်ငံတိုးတက်လာတာနဲ့အမျှမြန်မာနိုင်ငံကကမ္ဘာလုံးဆိုင်ရာစီးပွားရေးထဲမှာဆက်နွယ်ပေါင်းစည်းလာတာနဲ့အမျှအမေရိကန်စီးပွားရေးကုမ္ပဏီကြီးတွေအတွက်အခွင့်အလမ်းတွေပို့ပြီးရလာမှာပါပဲမြန
Sari Pawin Nelu, Sibai Gonsi Dawan Shuduriga, Biojavare. Titema, American, take Dan Car Company GPD, General Motors GM Car Company, Yamanangama, Chevy Car Debris, Piagampu, Yang Chabu, Pinsin Navy Pipare. Cookies in Dwayne, Sibai Gonsi Kuzle Pueha, the Mrau, they say, Gidulu Ugata, Gura Ushima, Yangodan Wunjijo, Umir Surune, Pisong Gedalu. ပြည်တော်စစ်မြေမာနိုင်ငံကုန်သည်များနဲ့စမှုလုပ်ငန်းရှင်များအတင်းကျုပ်ယူမက်ဖ်စီစီအိုင်ကတာဝန်ရှိသူတွေနဲ့လည်းစီးပွားရေးနဲ့ဂျင်းနီမြို့နယ်မှုဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးကြကြပါတယ်မြန်မာနိုင်ငံမှာယာထားပိသားတိုးတက်မှုတွေအတွက်ကောင်စီဥက္ကဋ္ဌကအစိုးရဘော်ခြေကျူးစကားဆိုခဲ့တယ်လို့နောက်ထပ်တိုးတက်မှုတွေရရှိရေးရှေ့ဆက်လှုပ်ဆောင်သွားဖို့အားပေးတိုက်တွန်းခဲ့ပါတယ်အထူးသ
ပြောဆိုခဲ့ပါတယ်ခင်ဗျာ
လုံခြုံရေးနဲ့စီးပွားရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးဖို့အတွက်အမေရိကန်နဲ့တရုတ်နိုင်ငံသံတမန်တွေဟာဗုဒ္ဓနေ့ကဝါရှင်တန်ဒီစီမြို့တော်မှာတွေ့ဆုံခဲ့ကြပါတယ်။အခုလိုတွေ့ဆုံဆွေးနွေးပွဲမှာနယ်မြေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးအငြင်းပွားနေတဲ့တောင်တရုတ်ပင်လယ်ကိစ္စကိုလည်းထည့်သွင်းဆွေးနွေးခဲ့ကြပါတယ်။ဒီကြောင့်အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနကလည်း VOA သတင်းတော့စကော့စတန်သတင်းပေးပို့ထားတာကိုတော့ကိုကျသိန်းခါကတင်ပြပေးပါပါခင်ဗျာ။တရုတ်နိုင်ငံဟာသူ့ရဲ့ရည်တက်ကိုခေတ်မီတိုးတက်အောင်လှုပ်ဆောင်နေချိန်မှာပဲ တောင်တရုတ်ပင်လယ်ကအငြင်းပွားမှုတွေဖြစ်နေတဲ့ရေပိုင်နက်ထဲမှာတရုတ်ရည်ရင်တွေကကင်းလှည့်နေတာတွေကိုတိုးမြင့်လာနေပါတယ်။တရုတ်ကဒူဘိုင်နဲ့ဆိုပြီးပြောဆိုထားတဲ့တောင်တရုတ်ပင်လယ်တွေကရေပိုင်နက်တချို့ကိုဗီယက်နမ်ဖိလစ်ပိုင်မလေးရှားဘရူနိုင်းနဲ့ထိုင်ဝမ်တို့ကလည်းသူတို့ပိုင်နယ်ဆိုပြီးပြောဆိုထားကြတာပါ။မတင်မကြားဖြစ်နေတဲ့ဒီတောင်တရုတ်ပင်လယ်ကိစ္စကိုငြင်းငြင်း
ဒီလမ်းကြောင်းတိုင်းသွားနေတဲ့ဂျာမာဒါဟုတ်စန့်ကျင်ပြီးတော့တောင်းဆိုမှုတွေလှုပ်လာတဲ့တိုင်းပြည်တွင်နေနဲ့နိုင်ငံများစုရဲ့ထောက်ခံမှုရမှာမဟုတ်သလိုသူတို့ရဲ့တောင်းဆိုမှုကလည်းအောင်မြင်မှာမဟုတ်ဘူးဆိုတာကျွန်တော်ကတော့ယုံကြည်ပါတယ်။ရှင်နေတဲ့ဘဝတန်ငွေကြွယ်သွားတဲ့နေရာအဖြစ်နိုင်ငံတော်များများကမှတ်ယူထားကြတယ်။ဒီတောင်းတရုတ်ပင်လယ်ထဲမှာပဲအမေရိကန်ရဲ့ဖိလစ်ပိ
ဒီနေ့ကျွန်တော်တို့ကအမေရိကန်တက္ကသိုလ်ကနှစ်ထောင်တစ်ဆယ်သုံးခုနှစ်အတွက်ပြီးဖိလစ်ပိုင်ဘက်ကတရုတ်ကိုပြစ်တင်ပြောဆိုနေပါတယ်ဒါပေမဲ့တရုတ်အတွက်ကြိုးပြင်းတုံးစီမဲ့ကိစ္စတွေမှာအာဆီယံနိုင်ငံတွေအနေနဲ့ပိုပြီးတော့သတိထားကြတယ်လို့အမေရိကန်တက္ကသိုလ်ကပမောက္ခဖက်ကွန်ဟင်းကပြောပါတယ် If you look at the spectrum of responses from the ASEAN countries, the climate change. ဘီယန်နမ်ကဒီစားလိုက်နာတာတွေ့ရပြီးဖိလစ်ပိုင်ကတော့အာခန်းနေတာပါလေစားလိုက်နာပါမယ်ဆိုတဲ့စကားဆုံးမှာတော့ကာဝေးင်းနဲ့ကမ်းလွန်ရေးနဲ့ထုတ်ယူရေးနဲ့ပတ်သက်ပြီးဘီယန်နမ်ကတရုတ်နဲ့သဘောတူညီမှုစာချုပ်တွေကိုလက်မှတ်အေးထိုးနေတာဖြစ်ပါတယ်တကမ္ဘာလုံးအတွက်စီးပွားရေးကအတော်လေးကိုအရေးပါတယ်နေမိတခုမှာပြည်ပကတွေမဖြစ်အောင်ရှောင်ရှားလှုပ်ဆောင်ရတဲ့ကိစ္စဟာအရေးကြီးတဲ့
ကျွန်တော်တို့အားလုံးပါပဲဒီဒေသမှာပြည်ပခါတွေပေါက်ကွဲထွက်လာရင်လူတွေရောစီးပွားရေးရောအလုပ်ကိုင်တွေရောအားလုံးပဲနှစ်နာဆုံးရှုံးကြရမှာပါအဲ့ဒီလိုဖြစ်သွားလို့ဘယ်သူ့အတွက်မှာပို့ပြီးအကျိုးရှိမသွားပါဘူးအမေရိကန်ပြည်ထောင်စုကမြင်ကျင်တာပါလို့ဘရူနိုင်းနိုင်ငံမှာကျင်းပခဲ့တဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများထိပ်သီးအစည်းအဝေးမှာအမေရိကန်နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီကပြောခဲ
ကိုလာမယ့်စက်တင်ဘာလအတွင်းတရုတ်နိုင်ငံဘေကျင်းမြို့မှာအာဆီယံနိုင်ငံတွေနဲ့ကျင်းဝတ်ဆိုင်ရာဆွေးနွေးပွဲတစ်ခုပြုလုပ်ဖို့တရုတ်နိုင်ငံကသဘောတူပြီးလဲဖြစ်ပါတယ်ခင်ဗျာ VOA TV သတင်းမှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုနောက်တနေ့မနေ့အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မထုတ်လင်းပေးနေပါတယ်ခင်ဗျာရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့နေကြပါစေခင်ဗျာ